ကဘာမှာရှိတဲ့တက်ရှိတဲ့ဝါရင်ကတော့အသက်ရှင်တဲ့မှုအတွက်နေစဉ်အစားအစာတွေကိုစားသောက်နေရပါတယ်။အဲ့ဒီကမှလူသားတွေကတော့အစားအစာအမျိုးအစားစုံလင်တွေကိုအစားသုံးနိုင်ဆုံးသူတွေပဲဖြစ်ကြပါတယ်။ထူးခြားစံပြတဲ့အစားအစာမျိုးတွေကိုလည်းသူတို့တွေကစားတတ်ကြပါသေးတယ်။အခုပေါ်ပြပေးမှာကတော့သင်ပေါ်မှာတစ်ခါမှမစားဘူးလို့တည်တယ်။ကဘာပေါ်ကထူးထူးဆန်းဆန်းအစားအစာဆယ်မျိုးကြောင့်ပဲဖြစ်ပါတ
တောင်းဆိုချင်ပါတယ်เนาะကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြရအောင်နံပါတ်1ဂျပန်နိုင်ငံကဖူကူလူအများစုကတော့သူတို့ရဲ့နေ့စဉ်အစားအစာနဲ့ပတ်သက်ပြီးတော့မှသိဆုံးနိုင်လားဆိုတော့ကိုသိပြီးတော့မှမစင်စားကြပါဘူးနေစဉ်နှစ်ပေါင်းမြောက်ဆားရတာကြောင့်ဒီဆားစားတွေပုံမှန်လည်းယုံကြည်မှုတွေရှိခဲ့ကြပါတယ်။ဒါပေမဲ့ဖူကူကိုဆားရတဲ့သူတွေတော့ကိုယ့်အသက်ကိုထည့်စင်စားဖို့လိုအပ်ပါရဲ့နော်။ဖူကူကဂျပန်ငါးတမျိုးဖြစ်ပြီးတော့လူပေါင်း30တောင်ကိုသေစေနိုင်တဲ့အစိတ်တွေပါဝင်နေလို့ပဲဖြစ်ပါတယ်။ဒီစည်းကြီးတဲ့ဂျပန်ဆားရကိုတော့ပြင်ဆင်တဲ့စပုံမှုတွေကနှစ်ပေါင်းများစွာလေ့ကျင့်သင်ကြားခြင်းကိုခံယူမှုတဲ့သူတွေပါ။ဖူကူကိုပြင်ဆင်နေတဲ့အချိန်မှာလည်းတခုခုမှားရင်သွားရင်တော့ဆားသုံးသူတွေကအချိန်မတန်ခင်ပဲသေဆုံးသွားနိုင်ပါတယ်။အဲ့တလို့တည်ဆင်းလာတဲ့ဖူကူကိုစားကြည့်ရင်တော့ဂျပန်နိုင်ငံကအော်တိုဘာလကနေမက်လာအတွင်းမှာလာလေလို့ရပါရဲ့နော်အဲ့ဒီအချိန်မှာဖူကူငါးရဲ့အရန်ကိုပေါ်များလို့ပဲဖြစ်ပါတယ်နံပါတ်2ကမ္ဘောဒီးယားနိုင်ငံကပင့်ကူကျော်ဒီတူဆန်းဆန်းပင့်ကူကျော်ကိုတော့ကမ္ဘောဒီးယားနိုင်ငံတဝန်းလုံးမှာရရှိနိုင်ပါတယ်အထူးသဖြင့်စာကူဝမ်မြို့မှာတော့ပို့ပြီးတော့မှရရှိနိုင်ပါတယ်ဒီပင်ကူကျော်ကိုချက်တမျိုးစီထဲမှာနှက်ပြီးတော့မှကြော်ကြပါရယ်အဲဒီခါမှာအပြင်ကချွတ်ပြီးတော့မှအတွင်းပိုင်းဤတဲ့ပင်ကူကျော်လေးကိုရရှိလာပါရယ်ပင်ကူစားခြင်းတလေးကိုရှာဖွေတဲ့အခါမှာခမာလူမျိုးတွေအုပ်စိုးခက်စဉ်ကရွာသားတွေကအစားစရာမရှိလို့ရှာဖွေစားရင်းကနေစတင်ခဲ့တာဖြစ်နိုင်ပါရယ်ပင်ကူတွေကိုမြို့ကိုအလဲလာတဲ့ခီးသွားရတဲ့မှာမကြခဏရောင်းလေးရှိကြပါရယ်ပင်ကူတွေမှာပရိုတင်းဓာတ်တွေပြည့်နေတယ်လို့လည်းသူတို့တွေကပြောကြပါရယ်ပင်ကူကိုကျော်ထားတဲ့ပုံစံကအရန်ကိုလှနေလို့လူကြိုက်များနေတဲ့အစားအစာဖြစ်နေပါပြီနော်မတော်ပရီဒီမြက်ခင်းလူမျိုးဒေတာကကမာကောင်ကမာကောင်လို့ခေါ်ကြပေမဲ့ကမာကောင်လုံးဝမဟုတ်ပါဘူးနော်ဒီထူးဆန်းဆာဆာကိုတော့နွားရဲ့ဝေးစင်းနဲ့ပြုလုပ်ထားပြီးတော့ Rocky Mountain ကမာလို့လည်းခေါ်ကြပါတယ်နွားမမျိုးရဲ့ချက်တော်ဝဲမှာတွေ့ရှိရပါတယ်အဲ့ဒီဆာဆာကိုစမ်းပြီးစားကြည့်ခြင်းနဲ့ပေါ့ပေါ့ချာချာစားသုံးသူတွေလည်းရှိပါတယ်သူတို့တွေကတော့ Air Father ကိုသွားလည်တင်ပါရဲ့နော်ဘာဆက်ဆာသဆိုင်ကကနေဒါနိုင်ငံခန်ကာရီမြို့မှာတည်ရှိပြီးတော့နွေရသည့်အချိန်မှာပရီဒီမြက်ခင်းလူမျိုးဒေတာကကမာကောင်ကိုမှစားလို့ရပါတယ်နွားရဲ့ဝေးစိကိုဟင်းခတ်အမွေးကြိုင်တွေတည်တည်တံ့တံ့တွေနဲ့ချက်ပြုတ်ထားတဲ့ထူးထူးဆန်းဆန်းအစားအစာပဲဖြစ်ပါတယ်။နံပါတ်၄ဖိလစ်ပိုင်နိုင်ငံကဘဲဥ။ကျဲဥဘဲဥကိုကမ္ဘာတဝန်းမှာစားသုံးကြပါတယ်။ဒါပေမဲ့ဖိလစ်ပိုင်မှာတော့တမူထူးချပါတယ်။အသက်ရှင်နေတဲ့ဖွံ့ဖြိုးဆဲဘဲဒေသတွေကိုပြုလုပ်လိုက်ပါတယ်။ငရုတ်သီးချက်သွန်ပြူနဲ့ရှာလကရီတွေကိုခုနကဘဲဥပြုတ်ထဲမှာထည့်ပြီးတော့မှစားကြပါတယ်။ဘဲကဖွံ့ဖြိုးဆဲဖြစ်တာကြောင့်တောင်ပံတွေနဲ့နှုတ်သီးတွေကိုမြင်နေရပါတယ်။အဲ့ဒီအစားအစာကလမ်းမေးအစားအစာတခုဖြစ်တာကြောင့်ဘီယာနဲ့တွဲတောင်းရင်တော့အင်မတန်မှားကိုအရသာရှိတယ်လို့သူတို့ကပြောကြပါတယ်။နံပါတ်5စကော့တလန်နိုင်ငံကဟာဂန်Haggis ကိုစကော့လန်နိုင်ငံမှာနိုင်ငံတော်အစားအစာလို့သတ်မှတ်ကြပါတယ်။အဲ့ဒီစားစာကိုတိုးရဲ့နှလုံးအသည်နဲ့အဆုပ်အုတ်ချုံဟင်းခန့်အမွေးကြံတွေနဲ့ရောနှောပြီးတော့မှပြုလုပ်ထားတာပါ။ဒီထူးထူးဆန်းဆန်းစားစာကိုတော့1400ပြည့်လွန်နှစ်တွေကနေစတင်စားသုံးခဲ့ကြတာပါ။ဒီနေ့ခေတ်မှာတော့ကပြားစရာ Robert Burns ရဲ့မွေးနေ့မှာတော့မှဧည့်ခံတဲ့အစားအစာဖြစ်နေပါပြီ။စကော့ဝစ္စကီနဲ့ငယ်နဲ့တွဲဆရင်တော့အတိုင်းထက်လွန်ကိုကောင်းပါတယ်တဲ့။ဒီနေ့ခေတ်မှာတော့ Haggis ကိုကုန်ထုံးဆိုင်စရိုးဆိုင်တွေမှာအသင်းဝယ်ယူစားသုံးလို့ရနေပါပြီ။ Haggis မှာတန်တက်နဲ့အမြင်တက်များစွာပါဝင်ပါတယ်။နံပါတ်6တောင်ကိုရီးယားနိုင်ငံကဆမ်နာဂျီ။ဆမ်နာဂျီခေါ်တဲ့အစားအစာကအဓိကပါဝင်တာတော့ရေပွဲငါးကောင်ပဲဖြစ်ပါတယ်။ရေပွဲအရှင်တွေကိုနှမ်းစီနဲ့တို့ပြီးတော့မှစားကြလို့အလွန်ကိုအသေးရစရာကောင်းပါရဲ့နော်။ရေပွဲကမတည်သေးတာမို့လို့လက်တွေကတွန့်လင်ကောက်ကွေးနေပါတယ်။ဂျီဘွဲရှင်ရဲ့လက်တွေကစားသုံးသူတွေရဲ့လက်ချောင်းတွေရှာတွေကိုတစ်ခါတည်းမှာရစ်ပတ်တတ်ပါတယ်အဲဒါကြောင့်မလို့အခက်မသိရင်တော့နေပြီးတော့မှတည်တတ်ပါတယ်ဗျာဂျီဘွဲရှင်တွေကမျက်နှာကိုရစ်ပတ်နေရကြောင်းခက်ခဲနေမျိုးချပါတယ်အဲ့ဒါလို့ခက်ခဲစားရတာကိုပဲအတွေ့အကြုံလို့ယူဆပြီးတော့မှအနည်းနည်းချိုက်ချိုက်နဲ့လူတွေကစားသုံးနေကြတာပါနံပါတ်9မက္ကဆီကိုနိုင်ငံကအက်စကန်မိုလီအက်စကန်မိုလီဆိုတဲ့အစားအစာကိုတော့အပြင်ဘက်ကကြည့်ရင်တော့အသုံးနဲ့တူပါတယ်။တကယ်တကယ်တော့အက်စကန်မိုလီဆိုတဲ့အစားအစာကပရွက်စိတ်ဥတွေနဲ့ပြုလုပ်ထားတာပါ။မက္ကဆီကိုနိုင်ငံသားတွေကတော့အဲ့ဒီအစားအစာကအလွန်ကိုပဲအရသာရှိပါတယ်တဲ့။အက်စကန်မိုလီကိုတခြားမက္ကဆီကိုအစားအစာတွေကျုပ်ကျော်ရေးတဲ့မှာထည့်ပြီးတော့မှစတတ်ကြပါတယ်။အန်ဟောစာကောင်းတာတစ်ခုကတော့ပရွက်စိတ်ဥတွေကိုထောပတ်နဲ့ကျွတ်နေအောင်ကျော်လိုက်တဲ့အခါမှာတော့မြေပဲအရသာနဲ့တူသွားခြင်းပဲဖြစ်ပါတယ်။
နံပါတ်၈အိုက်စ်လန်နိုင်ငံကဟက်ကာငမန်းတွေကိုစားတဲ့အလေးထားကတော့တွေးကြည့်ရတဲ့တုန်းကတော်တော်လေးကိုလန့်စရာကောင်းနေပါပြီနော်ဟက်ကပ်ဆိုတဲ့စကားကငမန်းတွေကို၅လလောက်အချောက်ခံထားခြင်းပဲဖြစ်ပါတယ်အနန္တကတော့မကောင်းပါဘူးပထမဆုံးအချိန်စားမယ်ဆိုရင်တော့ပြုတ်ဝင်လောက်ပါတယ်အိုက်စ်လန်မှာနေထိုင်သူတွေကတော့ဟက်ကပ်ကိုတစ်နှစ်ပတ်လုံးစားကြပါတယ်အခုဆိုရင်တော့ဟက်ကပ်ကိုစနစ်တကျထုတ်ပို့ပြီးတော့မှစူပါမားကတ်တွေမှာလည်းရောင်းချနေပါပြီနမကောအမေရိကန်နိုင်ငံကအုံနောက်ကျော်အသားညက်ပါမို့အမေရိကန်နိုင်ငံကအိုဟိုင်းယိုမြစ်ဝမ်းတောင်ကျောဒေသတွေမှာဆိုရင်တော့အုံနောက်ကျော်အသားညက်ပါမို့ကတော်တော်လေးကိုစားကြပါတယ်။ဝက်ချက်တော့သူမဟုတ်ဝက်အုံနောက်ကိုထုတ်ပတ်များနဲ့ကျော်ပြီးတော့မှအသားညက်ပါမို့တွေကိုထည့်စားကြတာပါ။အဲဒီစားစာကိုတော့ဂျာမနီနဲ့ဟော်လန်ကနေပြောင်းရွှေ့လာသူတွေကစတင်စားခဲ့ကြပါတယ်။အဲဒီအသားညက်ပါမို့မှာကယ်လိုရီအများကြီးပါဝင်တာကြောင့်မုန်ကြီးကြီးချက်သွန်နီစားစင်တို့နဲ့ရောပြီးတော့မှစားကြပါတယ်။အသားညက်ပါမို့ရရတာကကျဲဦးနဲ့နှုတ်ရောထားတဲ့အနှစ်နဲ့ဆင်တူပါတယ်ဗျာနံပါတ်၁၀အင်တလီနိုင်ငံကကတ်ဇူမာစုမလိုက်များပြီးတော့နုညံ့တဲ့သိုးနှုတ်ချစ်စပါကိုကတ်ဇူမာစုလို့ခေါ်ကြပါတယ်အပြင်းမှန်းကြည့်ရင်တော့စားချင်စရာချစ်စပါလေးပေါ့ဗျာတကယ်တော့အဲ့ဒီချစ်စပါထဲမှာလောက်ကောင်တွေထောင်ထဲရှိပြီးရှိနေပါတယ်ကဆူမာဆူရှိပြတဲ့ပုံမှာရင်ကောင်တွေကိုအိုးအောင်ပြုတ်လုပ်ကြပါတယ်ရင်ဥတွေကနေတားပေါက်လာတဲ့အခါမှာတော့လောက်တွေဖြစ်လာပါတယ်အဲ့ဒီလောက်တွေက cheese တဲကအစီတွေကိုစားလိုက်ပြီးနောက်ပိုင်းမှာတော့ cheese ကမပြတ်မမာလေးဖြစ်သွားတတ်ပါတယ်အနံပြင်းတဲ့ကဆူမာဆူ cheese ကနိုင်ပေါ့မြောက်စွာအထာခံပါတယ်ကဆူမာဆူ cheese ကိုပြည်သက်နိုင်ငံကကော်စီကန်ရွာတွေမှာလည်းပြုတ်လုပ်ရောင်းချကြပါတယ်ကဲမိတ်ဆွေတို့ကအဲ့ဒီထူးဆန်းတဲ့အစားအသောက်တွေကဘယ်အစားအသောက်ကိုစားကြင်ကြလဲဗျာကျွန်တော်တို့ရဲ့ channel လေးမှာဒီလိုမျိုးထူးခြားဆန်းပြတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာလို့ channel တက်တယ်ဆိုရင်တော့ like and subscribe လေးတွေပြုလုပ်ခဲ့ကြပါဦးနော်အားလုံးပဲနောက်နေ့မှပြန်တွေ့ကြတာပေါ့ဗျာ see you ပါ